mini new year academy ya wai kwa okay also mama mimi mo yan chou tha khe ya ne thai tan ne atwa paw no nima le aro nima le ti yaw thae mho bu a kong no a yan pyo ni ba de ta khe ho le thai tan ma de naw nit twi ma le a myo thami zat saung su o le yu sei chin ma de အရင်အရင်ကတော့ဝမ်းတာနေပြီးတော့စအကယ်မီဘက်စတက်သေးဟိုကမီနီမိုတယောက်ထဲအတွက်ကိုပဲကျွန်တော်ညီမလေးမီနီမိုတယောက်ထဲအတွက်ကိုပဲရည်ရွယ်ပြီးတော့တက်ဖြစ်တာလေးပါပါတယ်မြတ်ညနေရအင်တာဗျူးမှာလည်းကျွန်တော်ပြောခဲ့ပါတယ်မီနီမိုရမယ်လို့ထင်ခဲ့ပေအခုလည်းရပါတယ်တော့အရင်ကတော့အတိုင်းမသိဝမ်းတာမိတယ်ပြီးတော့ကျွန်တော်တို့ရုံးရဲ့ပထမအဆုံးအကယ်မီမင်းသမီးလေးဖြစ်တဲ့အတွက်ဖြစ်သွားတဲ့အတွက်ကြောင့်မလို့အရင်ကတော့ဝမ်းတာပီတီဖြစ်မိပါတယ်လို့ဆိုဟုတ်ကဲ့ပါဟုတ်ပါပြောတာပြီးတော့အရင်နေရေကုန်ဟုတ်အခုဆိုရင်ပေါ့နော်လောလောဆယ်မမမျိုးမပေါ့နော်ကာရမီတာစီဇန်2မှာလည်းအင်ဂျင်လေးရဲ့မေမေမနီညိုကြီးအခုလိုမျိုးအကယ်ဒမီဆိုကြီးပေါ့နော်အကောင်ဆုံးဆက်ဖို့ဆိုရရှိသွားရတဲ့အရန်လေးလောလောကြီးလည်းအရန်ရင်ခုန်နေပြီးတော့အမလည်းတကယ်ကိုဂုဏ်ယူပါတယ်လို့မ Congratulation မှာအခုလိုမျိုးရုံးမှာအကယ်ဒမီဆိုကြီးရသွားတော့လောလောကြီးပြောမပြတော့အရန်ကိုလည်းပြောနေပါတယ်ရှင်ဟုတ်မားတို့ရုံအတွက်ပေါ့နော်ပထမအဦးဆုံးအကယ်ဒမီဆိုယူတည်ပြီးခဲ့တဲ့အတွက်မမေလေးကိုအရန်ကိုကျေးဇူးတင်ပါတယ်လို့ပြီးတော့လည်းနောက်နှစ်တင်ကြလို့ရှိရင်ထပ်အကယ်ဒမီဆိုရှင်ဖြစ်မြင်ချင်ပါသေးရဲ့ရှင်ကျေးဇူးတင်ပါတယ်ပထမအဦးဆုံးနည်းနည်းပေါ့နော်မမေလေးအဲ့လိုမျိုးအကောင်းဆုံးဆပုတ်ဆူရရှိတဲ့အတွက်အရန်ကိုမှကျေးဇူးတင်ပါအရန်လည်းပျော်ပါတယ်အဲ့လိုမျိုးရောင်းရဲ့ပထမအဦးဆုံးအကယ်ဒမီမင်းသမီးတက်လာဖြစ်လာတဲ့အတွက်လည်းအရန်ပျော်ပါတယ်နောက်နှစ်တင်မှာလည်းထပ်ပြီးအကယ်ဒမီဆိုရအများကြီးပိုင်ဆိုင်နိုင်ပါစေပြီးတော့ရုံးတို့အဲ့လိုပထမအဦးဆုံးကုန်ဆန်ပြီးတော့မောင်းလည်းကျေးဇူးများကြီးတင်ပါရမရင်ချစ်ပါရမဟုတ်ကဲအဲ့ဆိုမမေနေညိုရအကယ်ဒမီရပါပြီပေါ့ကဲအဲ့ဆိုမမမမီမိုအရန်စူးစားခဲ့တဲ့အရာနဲ့ထိုက်တန်တဲ့အတွက်ပေါ့နော်ညီမလေးအဲ့လိုညီမလေးတယောက်တည်းမဟုတ်ဘူးအကုန်လုံးအရန်ပျော်နေပါတယ်တကယ်ကိုလည်းထိုက်တန်ပါတယ်နောက်နှစ်တွေမှာလည်းအမျိုးသမီးဇက်ဆောင်စုကိုလည်းယူဆေးချင်ပါတယ်ရုံးအတွက်ပထမဦးဆုံးအနေနဲ့ယူသွားပြမမကိုအရန်ကုန်ယူပါတယ်မမကုန်းကုန်းမှာကုန်းကုန်းမှာတကယ်ရန်ချစ်ပါတယ်မမဟုတ်โอเคว่าดาจนเรา MRTV 4ရဲ့မင်းသားမင်းသမီးတွေတဲ့ကပေါ့เนาะဒါအမကနေပြီးတော့ပထမဦးဆုံး Academy စုကိုစခူးပေးနိုင်ခဲ့တယ်ပေါ့เนาะအဲ့တော့ကြောင့်မို့ကျွန်တော်တို့ကနေပြီးတော့အားလုံးကနေပြီးတော့အမကိုအရန်ကိုအတိုင်းမသိဂုဏ်ယူပါတယ်เนาะအရန်ကိုဂုဏ်ယူတယ်ပြီးတော့အားလဲအားကြတယ်ကျွန်တော်တို့အတွက်ပို့ပြီးတော့လဲအားတွေလဲပို့ရှိပါတယ်ပေါ့เนาะဟုတ်ကဲ့အမကို congratulation လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ရဲ့ forever ရဲ့ပထမဦးဆုံး academy ဆုရှင်မမေလေးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လည်းအားရအများကြီးရှိပါတယ်ပြီးတော့ဒီချက်လည်းအများကြီးဆုတွေအများကြီးယူပေးပါအောင်လို့ကျွန်တော်တခြားလူတွေလည်းကျွန်တော်အားပေးနေပါတယ်ထပ်ပြီးတော့ရကြပါစေကျွန်တော်လည်းယူပေးလို့ရအောင်ကျွန်တော်အကြိုက်ဆုံးမင်းသမီးတရား academy ရတော့အတိုင်းမသိပဲတကယ်ဝမ်းသာပါတယ်ကျွန်တော်ဒီ forever amity for အတွက်လည်းပထမဦးဆုံးမင်းသမီးတရားလည်းဖြစ်သွားပါပြီအခုဆိုလို့ရှင်အဲ့ဒီတော့မောင်လည်းရန်ကြမဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ကတော့အခုတိုင်းပြောရင်ကျွန်တော်တို့အများကြီးခွန်အားတွေဖြစ်စေတဲ့အတွက်အမအကျေးဇူးအများကြီးတင်တယ်အခုကျွန်တော်တို့အားလုံးလည်းဂုံလို့မဆုံးဘောနော်အရန်ပြုံနေကြရင်ဒီလေးရန်ခုန်နေပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးကျေးဇူးပါတယ်